ကျွန်တော်ဒီကောင်ကတော့ပက်ပေါ့เนาะပက်ပေါ့ရင်ကျွန်တော်ဒီမှာသူကသူ resistance only အရန်တက်သွားတဲ့အတိတ်ပဲပေါ့เนาะကျွန်တော်ဒီမှာကာဗွန်လေးတွေရှိတယ်ပြီးရင်ကျွန်တော်တို့ဒီမှာအပြားလေးရှိတယ်ပေါ့เนาะဒါလေးတွေ clean လေးလို့အသင်ရှင်းလို့ရတာတကယ်တမ်းတော့ဓာတ်စီလေးနဲ့ပေါ့အပေါ်ရင်လေးကိုနည်းနည်းလေးပပလေးတောင်းချနိုင်ရတယ်အဲ့တော့ကိုယ်စံမောင်းတော့ရှင်းတယ်ဒါလေးကို tissue လေးနဲ့တုတ်လိုက်တယ်တုတ်ပြီးသွားရင်ကျွန်တော်ဒီမှာအဲ့ pack ကိုပြန်တက်မယ်ပေါ့เนาะဒါကတော့ကျွန်တော် cortia 86ဒီ86ရဲ့ကီးတလုံးဒီပက်ပေါင်နေလို့ပေါ့နော်အဲ့တော့တန်ရှင်းထုတ်လိုက်ရပြီဒီကောင်လေးကိုကျွန်တော်ပြန်ထည့်မယ်ဘယ်နဲ့ညာနဲ့လို့တဲ့ပုံစံအတူတူပဲအဲ့တော့ကျွန်တော်ဒီမှာဒါလေးပြန်ဆွတ်မယ်ပေါ့နော်ဆွတ်တာဘယ်လိုဆွတ်လဲဒီမှာကြည့်လိုက်ကျွန်တော်ဒီမှာအတုံးလေးတစ်ထည့်သေးတယ်ตัวนั้นดูดิกั่นนี่มาย่ามาเออแล้วกั่นนี่กูด้วยกูทําหมดที่เอากูท้าหิงดูดิไปฉะได้มั้ยวะเนาะฉะได้มั้ยเราดูมันดิปอกตัวดิดิไล่ไต่มั้ยถ้าสมมุติจะเผ่าออกเลยถ้าสมมุติดีไลน์นี้ก็ตัดมั้ยดีไลน์นี้อ่ะแต่ติเป็นตัดตะโลบ่าวตัดตัวน้องลวยได้ตาพี่ไม่ซินตัดတော့อูดาผุผุตาลวยลวยเลยอ่ะบัดสุติดาซ้วยผุได้ตาเลยดิล่ะบารู้สอตัวเนี่ยปยตนาอภิรีอูตีနေได้ครั้งจ้ะတော့ซ้วยผุได้มั้ยอย่าได้ไปเยอะเลยล่ะอย่าไปอืมตะลิงนี่หลุดออกแล้วเนาะแล้วก็เราดามูราดีมาส่วนผิดแต่เลยยมารีเนี่ยผิดแต่เนี่ยหายเลยผิดแต่อุดุบาไม่ผิดแต่รู้ซะอยู่สิบาเนี่ยไม่ผิดนี่พี่โอซุนี่อ่ะผิดแค่เลยคีย์บอร์ดเนี่ยมาอะไรเนี่ยขึ้นแล้วทําไมเนี่ยพอมาแน่แท้อ่ะดิป้าๆนี่ไปป่ะเนาะเราตกติ๋นไปซื้อจั่วอ่ะเนาะบาบี้ทีแล้วส่วนเนี่ยเรายะตัวได้เลยป่ะเนาะเออเราดีตะเย่นอกนี่มาเราดีอลงนี่ดูอจีเนี่ยจีเนี่ยจีเนี่ยเท่เนี่ยพี่เองดีอปอกแท้มาอธีเนี่ยป่ะเนาะดีมาส่วนอลงจีที่ยะตัวไปพี่เองอธีนี่แท้ผู้ป่ะเนาะအဲ့တော့ကျွန်တော်ပေတံပြားလေးနဲ့ထောက်လိုက်တယ်ဆိုတော့ရသွားမယ်ကျွန်တော်အဲ့တော့ပေတံမရှိဘူးဆိုတော့လည်းကိုယ်စံမုံဒီမှာလက်လေးနဲ့ပဲပြောနော်ရသွားလိမ့်မယ်အဓိကအရေးကြီးတာဘာလဲဆိုတော့ကျွန်တော်အလုပ်ဖြစ်ဖို့ရေးကြီးတယ်နောက်တစ်ခုကကျွန်တော်တို့ဒီလိုမျိုးဒီလိုကိစ္စမျိုးတွေလုပ်ဖို့အတွက်ကိုကျွန်တော်တို့ကအချိန်နေပြရတယ်ပေါ့နော်ဆိုင်သွားတယ်ဆိုင်သွားတယ်သွားတယ်လာတယ်လမ်းမှာချိန်ကုန်နေတော့ဆိုင်မှာလည်းကျွန်တော်တို့ဒီများသောအပြင်ပြင်တဲ့ဆိုင်တွေမှာလက်မလဲရအောင်ပေါ့နော်ပြင်ရတဲ့အလုံးတွေများပြားတတ်တယ်များပြားတတ်တော့ကိုယ့်အကူတနိုင်တစ်ပိုင်ပေါ့နော်ကိုယ့်အကူကိုပြင်နိုင်တဲ့ဟာလေးကကိုယ့်အကူတစ်ခါတည်းပြင်လိုက်ရင်တော့ပူပြီးတော့ယူရှင်းပါလေနော်ယူရှင်းပါလေအချိန်ပေးတာတက်တာပေါ့နော်ဒါအခုဆိုရင်ကျွန်တော်ဒီမှာ August လ4ရက်နေ့4ရက်နေ့ဟိုမှာအခုကျော်ညနေဘယ်နာရီလဲဆိုတော့4:15မိနစ်အချိန်ဖြစ်နေနော်ကိုယ်စံမုံဒါလေးခြင်ဖို့အတွက်အချိန်ဘယ်လောက်ရလဲဆိုတော့ကျွန်တော်9:00ထိဆိုတော့နောက်ထပ်45မိနစ်အချိန်ရတယ်45မိနစ်တော့မှကိုယ်စံမောင်ကဒါလေးကိုအပြီးလောက်အောင်ပါပေါ့နော်အဲ့တော့ကျွန်တော်ဒီမှာအချိန်တနာရီနဲ့ကျွန်တော်ဒါကိုပြင်ဆိုင်သွားပြီးပို့ဖို့ပြင်ဖို့ဆိုပြီးပြင်မတန်မှခက်ခဲရတယ်ပေါ့နော်တုံတောင်ဒီလိုမျိုးလေးကိုပြင်တတ်ဖို့လည်းလိုပါလေအဲ့တော့ကျွန်တော်ဒါကော့ကိုစံမောင်ရဲ့လက်ဆွဲပါနော် TR86 လေးပါဗျာနော်ကျွန်တော် COT EP ရဲ့ကျွန်တော်ဒီမှာပက်ပြင်နေရလေးပေါ့နော်အလွယ်တကူကတော့ကျွန်တော်ဘာလဲဆိုတော့ကျွန်တော် dryer လေးနဲ့မိုးလိုင်းလေးကျွန်တော်ဒီမှာပြန်တန့်စင်သွားတတ်တယ်ပေါ့နော်ကျွန်တော်ရေငွေ့ရိုက်နေတာမျိုးပေါ့နော်အဲ့လိုမျိုးရိုက်တယ်ဒါပေမဲ့ဒီကောင်ကတော့ပက်ပေါက်တာဖြစ်လို့တော်တော်အခုဆိုရင်ရသွားပြီလားကိုစားမုံဒီမှာသူ့ရဲ့အပြားလေးကိုစိတ်ရှိရှိလေးနဲ့ပဲလုံလိုက်တာဒါအခုဆိုရင်ပြီးသွားပြီ
အဲ့တော့အသေးစိတ်ကိုကြည့်မယ်ဒီမှာအပေါက်အချီသေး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 ဟုတ်ပြီအောက်မှာအပေါ်ထိဝင်မယ်ဆိုရင်နည်းနည်းလေးဖြည့်လိုက်ရပြီနော်ပြောပြီနော်ဒါတော့မရပြီဆိုရင်ကျွန်တော်ဒီမှာဒါတော့နေရာကိုခေါ်လို့ပဲလေးနေโอเคဒါပြင်ကျွန်တော်တို့ကပြန်တက်မယ်ပေါ့နော်ပြန်တက်မယ်ဆိုပြန်ပေါ့နေဒီကနေဝไอ้กองนี่ไอ้กองนี่มากินได้อีกเลยกูไอ้กองกะเลดิมะเลนอกจากนี้อธิกาจะได้อภัยตาบ่าวตีได้แต่ตันเนี่ยยังไม่ยอมอ่ะอะยังนี่เจ็ดเนี่ยเอาไม่เจ็ดหรอกเนาะကျွန်တော်တက်တဲ့ခါကြာပြီပေါ့เนาะကျွန်တော်ဒီဘေးကက်ကလက်တွေကိုအရင်တက်မယ်ဘာလို့လဲဆိုတော့သူကဒီ top keyboard ပေါ့เนาะဒီ TRD မှာကကျွန်တော်ဒီနေ့ကတော့ဗောနော်ဒီနေ့ကုန်ကြီးကိုကျွန်တော်တို့ကဒီတန်ပြိုင်းနေဆိုတော့ပုံထလာတာသူရဲ့ညီစနစ်ကလေအဲ့တော့ကျွန်တော်အဲ့ဒါကြီးကြည့်လေဟုတ်ပြီကျွန်တော်ပါတို့ကျွန်တော်လည်းဆိုဒီမှာဒီကီးဘုတ်တွေကဖုံးအောင်ပါဗောနော်ကျွန်တော်ဒီလိုဖုံးလို့ပါတယ်ဒါပဲဖုံးလို့တန်ဖုံးလို့ဗောနော်မှတ်ချက်ချင်းလိုက်တော့ဒီတန်ဖုံးလေးပဲဒီဘက်ချမ်းပါတန်ဖုံးလေးရှိတယ်โอเคအဲ့တော့ပြချင်တဲ့အကြောင်းကပါလဲဆိုတော့ဒီတန်ပြားဖုံးလေးကိုဗောနော်ကျွန်တော်ဒီမှာချွတ်လိုက်မယ်ဆိုရင်အထက်ထဲမှာကျွန်တော်ဒီမှာကွန်ပျူတာမမ်မိုရီလိုမျိုးဆလော့လေးနှစ်ခုပါတယ်အဲ့ဒါကပါလဲဆိုတော့ကျွန်တော်ဒီမှာဆမ်ပယ်လာလို့ခေါ်တာဗောနော်ကျွန်တော်ဒီမှာအတန်အာသူကနေ3ခွန်ပေးထားတဲ့အတန်လေးရှိတယ်အဲ့ဒီအတန်ထွက်တဲ့ကပ်ပြားလေးတွေဒီမှာထည့်ပြီးသုံးလို့ရတယ်ဆိုတဲ့အကြောင်းလေးပါเนาะအဲ့တော့ကျွန်တော်ဒီမှာတက်တက်ဝယ်လို့ရတယ်ကီးဘုတ်မှာပါတဲ့ဘေးရန်အတန်ပြင်တခြားအတန်တွေချက်ချက်လို့ရတယ်ဆိုတာเนาะအဲ့ဒါကျွန်တော်ဒီကီးဘုတ်ဒီအဖုံးမှာနောက်မှာစကူလေးနဲ့ဖြုတ်ပြီးထည့်ပြီးသုံးလို့ရတယ်ဆိုတဲ့အကြောင်းလေးပါဗျာเนาะအဲ့ဒါလေးကကြုံကြိုက်လို့ပြောပြတာပါအော်ဒါကတော့ဒီရည်အဲ့ဒီပြင်မယ်ဆိုရင်လက်ဖြုတ်ကပဲဒီရည်ဟိုလာလာရောက်ရင်ပြီးတာပဲနော်အဲ့တော့ကိုဇာမုံးစီကိုလာမယ်ဆိုရင်ဘယ်တန်းလာလာရလဲ Okay ဖုန်းပြောချင်တာမျိုးရှိရင်ဖုန်းနံပါတ် 09794369999 ကိုဖြစ်ပါရဲ့เนาะ 09794369999 ကိုကြိုက်တဲ့ချိန်ဆက်ပါဆက်လို့ရပါတယ်เนาะဟာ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